မင်္ဂလာပါရှင့်အာဒီနေ့သမီးဆိုတာပေါ့အကုန်လုံးကလည်းကြိုက်ကြရလို့ထင်တယ်ပေါ့နော်အရင်လည်းအားပေးကြရပေါ့နော်အဲ့သမီးအရင်လည်းပြောပါတယ်ပြီးတော့ဒီတချင်းလေးကလည်းဟိုမြန်မာတန်စင်တချင်းကြီးဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးလည်းဒီလူကြီးပိုင်းလေးအကုန်လုံးတည်ရတဲ့ချင်းဖြစ်တဲ့ကြောင့်မလို့သမီးအရင်တာဝန်ကြီးရပေါ့နော်အဲ့ကြောင့်မလို့သမီးအရင်လည်းစူးစမ်းခဲ့ရရပေါ့နော်အရင်တာဝန်ကြီးရအတွက်ကြောင့်မလို့အဲ့ကြောင့်မလို့သမီးအကောင်းဆုံးဒီဆိုပြောပြီးခဲနိုင်တယ်လို့ထင်ပါတယ်အဲ့ကြောင့်အရင်ပြောနေပါတယ်ခုတော့အတိုင်းဒီ၃ရောင်လုံးမတည့်ရပြီးတော့ဘောနော်တမီးရောအရင်အားပေးကြရပါဘောနော်အဲ့ကြောင့်မလို့တမီးအရင်လေးကျေးဇူးတင်နေပြီးတော့သူတို့ပြောတဲ့ comment တွေကိုလည်းတမီးအမြဲတမ်းမှတ်ထားရပါဘောနော်အခုဆိုလို့ရှိရင်သူတို့ဒီလိုမျိုးမြန်မာတန်ကြီးကိုစွဲတဲ့ကြောင့်သူတို့ခုံယူရဲပေါ့နော်ချီးကျူးရဲလို့ပြောရတဲ့ကြောင့်မလို့တမီးအရင်လေးပြောပါတယ်ပြီးတော့ဒီထက်လည်းအကောင်းဆုံးဆက်လက်ပြီးတော့ဒီမြန်မာတန်ဒီ studio ပဲမဟုတ်ဘဲနဲ့မြန်မာတန်သချင်းကြီးတွေကိုလည်းကြီးလာရဲ့အထိပေါ့နော်မပြတ်တော့အောင်ပေါ့နော်ဒီခေတ်မြန်မာတန်ဒီလိုမျိုးစုံနိုင်တဲ့လူငယ်တွေအများကြီးရှိအောင်လို့ပေါ့နော်တမိအကောင်းဆုံးဒီမြန်မာတန်တွေကိုလည်းဆက်လက်ပြီးတော့ဒီဆွတ်သွားပါမယ်လို့အဲ့ဒီတင်ဆောင်ကတမိကိုပြောရဲ18နှစ်တော့ပေါ့နော်သူ18နှစ်တော့ကသူအဲ့တချီကိုတကယ်ဆန်းနရဆရာကြီးပေါ့နော်တပါးရဲ့ဆန်းနရဆရာကြီးကမဆူခိုင်းဘူးပေါ့နော်အဲအရန်ခက်တယ်ပေါ့ဒီရှင်ရတယ်ဒါပေမဲ့တမိကအခုဒီ16နှစ်နဲ့ဒီစင်မော်ကြီးပေါ့နော်မြန်မာတော်စီစဉ်ကြီးမှာတမိကအဲ့လိုမျိုးဆူခွင့်ရတဲ့အတွက်ကြောင့်သူအရန်မဲတမိခုံယူတဲ့နယ်ပေါ့နော်တမိလည်းအရန်ခုံယူပါတယ်ဘာလို့လဲဆိုတော့ဒီမှာလဲတချင်းကြီးဆိုတာမဆူကြသေးဘူးပေါ့နော်တကယ်တချင်းကန်ကြီးဆိုတော့အဲ့ကြောင့်မလို့တမိဒီပေါ်မှာဆွားရတဲ့လေအရန်လည်းတာဝန်ကြီးရတဲ့အတွက်ကြောင့်မအကောင်းဆုံးလဲကြိုးစားခဲ့ပါတယ်ပေါ့နော်အဒီကြီးမှာတမိနေမကောင်းဖြစ်သွားသေးတယ်ပေါ့နော်မနက်ကအတီစေးခဲသွားရတယ်ပေါ့ဒါပေမဲ့အတန်မထီသွားရပဲကံကောင်းတော့ဘောနော်အားကြောင့်မလို့တမိအကောင်းဆုံးကြိုးစားနိုင်ကြလို့အရင်ပြောနေပါတယ်အခုဒီဘက်ကအာတာဝါတယ်လို့တော့တမိမထင်မတော့မမေအကုန်လုံးကဘာလို့အာတာလဲလို့ထင်လို့ရှိရင်တော့တမိဒါမြမအတန်တချင်းကြီးတမိစူခဲရလို့ပါဘာလို့ဆိုအမတ်တရားတက်ကူချင်းတရားလဲအများကြီးရှိရတဲ့အမှာတမိတယောက်တည်းရပဲဒီမြမအတန်စီကိုစူရတယ်အားကြောင့်မလို့တမိအရင်လဲတာဝန်ကြီးရပါတော့အဓိကတာဝန်ကြီးပြင်မယ်ကိုအကောင်းဆုံးချပြခြင်းလို့တမိအရင်ကြိုးစားပြီးစူခဲရတယ်ဘောနော်အားကြောင့်မလို့ဟိုဒီ week ကတော့တမိအရင်ကျင်နေရတဲ့ week ပါပဲတော့တမိရဲ့ဒီရှိကိုရွေးတဲ့အချိန်မှာခါလိုက်လို့ပဲတမိကနောက်ဆုံးမှအမြဲတမ်းကြာတယ်တချင်းရွေးလို့ရှိရင်ဘယ်တော့မှအရှိမကြောက်နောက်ဆုံးတော့ပဲအဲ့လိုမျိုးဆိုတော့ရွေးတော့အမတ်တရားတော်တော်ရှိတယ်ဆိုတော့တမိကလည်းကိုရန်ဆယ်လမ်းပဲအောင်ရသေးရပါတော့တက္ကသိုလ်မတက်ရသေးဘူးပေါ့အဲ့နဲ့ရွေးမယ်ဆိုတော့ဘာတချင်းနေကြမလဲပေါ့အဲ့နဲ့ရွေးလိုက်ရောဆရာဥက္ကာဒီတချင်းပဲရွေးလိုက်တော့တမိကြည့်လိုက်ကြည့်လိုက်တော့တက္ကသိုလ်ကျောင်းငွေလာမယ်ဆိုတော့ဒါမြမသားစင်ဆိုတာသိရပါတော့အဲ့နဲ့တမိတစ်ခါလဲရွေးပြသွားပါဒီတချင်းလေးကိုဒါပေမဲ့ဟိုစိုးဘူးလားဆိုတော့ခါမမစိုးဘူးပါဘူးဒါပထမဆုံးပါပဲအဲ့ကြောင့်မို့တမီးကိုဆရာရောဆရာမရောအကုန်လုံးတမီးရဲ့မြမသားဆရာဆရာမရောအကုန်လုံးကတင်ပေးတယ်အဲ့ကြောင့်မို့တမီးဒီလောက်အထိဆွနိုင်တာပါမင်းဖေရဇယ်ရှိုးအတွက်အရင်ရခုံနေပြီးတော့တမီးကိုအပေးရပြစ်တက်တီးကိုအရင်ကျေးဇူးတင်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့တို့ကဒီနေမကောင်းတာလေတို့ကအရင်ကို view ဆိုင်ပြီးတော့ပေါ့နော်တို့အရင်ဖြစ်စီကျင်တယ်ဒါပေမဲ့မဆွနိုင်မှလဲဆိုးရယ်ပေါ့နော်အခုဆိုတို့တွေလည်းစိတ်ချမ်းသာသွားတော့ပြီလို့ဒီမှာအရင်ပူပေးကြရပေါ့နော်စိတ်ပူပေးကြရအဲ့ကြောင့်မို့တမီးညနေပြီးတော့နောက်တက်မနေ့ပြန်ပြုတ်ဒီဖြစ်စီမပြုတ်ဒီဖြစ်စီပေါ့မော်ဒီမြမတန်တချင်းနေရောဆူရောတချင်းနေရောတမီအကောင်းဆုံးဆက်လက်ပြီးတော့ကြိုးစားပြောဒီဆွတ်သွားပါမယ်လို့ပြောချင်ပါတယ်ရှင်အာတမီဘုံအများကြီးပေးကြပါလို့ပြောချင်ပါတယ်အန်ဒီနောက်ပတ်မှာဒွေနဲ့ဖြန်ကြလို့ရှင်နှစ်ယောက်တောင်ပြုတ်ကြမှာဆိုတော့အာတမီဒီဆိုတဲ့ပုံစံလေးကိုသဘောကျလို့ရှင်တမီဘုံဒီအများကြီးပေးကြပါလို့အပိပိတဲ့တရားလုံးလေးချင်းစင်ပါတယ်လို့ပြောချင်ပါတယ်โอเคပါ